ထပ်မံတင်ပြကျင်တာကတော့ကရင်ပြည်နယ်ဖအံမြို့မှာရှိတဲ့6ကြောက်ကလက်ဇေဒီတော်ပါလှံရွာကြီးရွာမှာတည်ရှိတယ်လို့သိရပါတယ်တန်လင်းတံတားနဲ့ဆို3ဖာလုံလောက်တာဝေးပါတယ်ကြောက်ကလက်ဇေဒီတော်ဟာထင်ရှားတဲ့သမိုင်းဝင်စံတော်ရှင်တစုလည်းဖြစ်တယ်လို့သိရပါတယ်ဇွဲကပင်နဲ့ကြောက်ကလက်ဟာကရင်ပြည်နယ်ရဲ့အမှတ်တင်ဂီတလည်းဖြစ်ပါတယ်ခုတွေ့မြင်နေတာကတော့ကြောက်ကလက်ဇီရီတော်ကိုလာရောက်ကြတဲ့ဖရာဘူးခီးတယ်ပဲဖြစ်ပါတယ်ခုမြင်တွေ့ရတာကတော့ကြောက်ကလက်အဝင်ကအကြောင်းကြီးပဲဖြစ်ပါတယ်အိုးနောက်ကမှိုင်းပြပြတောင်တန်းကြီးဟာဇွဲကပင်တောင်တန်းကြီးပါဒီလန်းလေးဟာချမ်းသာကြီးမျက်စွာပြားတစ်စောင်းကိုသွားတဲ့လန်းလေးပရှိမှာတွေ့မြင်နေတဲ့အကြောင်းကတော့ချမ်းသာကြီးမြတ်စွာဘုရားတစောင်းကိုခေါ်ကြပါလေ ခုတွေ့မြင်နေတာကတော့သမိုင်းဝင်ကြောက်ကလက်ဇေဒီတော်ပါ ရင်ပြည်နယ်ဖအံမြို့ကြောက်ကလက်ဇေဒီကြောက်ကလက်